ဆက်လက်ပြီးဆိုရင်တော့ market data အချက်အလက်တွေကိုတင်ဆက်ပေးပါအောင်ဟုတ်ကဲ့ပါကျွန်တော်တို့စက်တင်ဘာ6ရက်နေ့မြန်မာနိုင်ငံတော်ဗဟိုဘဏ်ကနေနောက်ဆုံးရရှိထားတဲ့နိုင်ငံသားငွေလဲနှုန်းကိုတင်ဆက်ပေးပါမယ်အမေရိကန်ဒေါ်လာကို1,210ကျပ်နှုန်းမှာပြီးတော့ယူရိုငွေ1ယူရိုကို1,350စင်ကာပူဒေါ်လာဒေါ်လာကို890စတာလင်ပေါင်ဒပေါင်ကို1,693တရုတ်ယန်ငွေ1ယန်ကို181.12မလေးရှားရင်ဂစ်တရင်ဂစ်ကို296.53ထိုင်းဘတ်တစ်ဘတ်ကို34.651ရွှေဈေးအနေနဲ့ကတော့24ရက်8လကျွန်တော်တို့ဒီ2016ဈေးနှုန်းဖြစ်ပါတယ်ကျွန်တော်အဖွင့်ဈေးမှာ835,600ဖြစ်ပြီးတော့ကျွန်တော်တို့အပိတ်ဈေးမှာကတော့85,900လည်းဖြစ်ပါတယ်ဟုတ်ကဲ့ပါရှင်ဒါကတော့နိုင်ငံတကာငွေလဲလှယ်နှုန်းတွေနဲ့ရွှေဈေးနှုန်းတွေပေါ့နော်ဒါတွေကိုတင်ဆက်ခဲ့တာပါဆက်လက်ပြီးတော့လည်းလောင်စာဆီဈေးနှုန်းတွေကိုတင်ဆက်ပေးသွားပါမယ်ရှင်ဒီဇယ်ကတော့တလီတာကို940ကျပ်ပရီမီယံဒီဇယ်တလီတာကို980ကျပ်အောက်တိန်92ရွန်တလီတာကို940ကျပ်နဲ့အောက်တိန်95ရွန်တလီတာကတော့620ကျပ်ပဲဖြစ်ပါတယ်ရှင်အခုကမှဆိုရင်တော့ market data အချက်အလက်တွေကိုတင်ဆက်ပေးပြီးခဲ့ပြီပဲဖြစ်ပါတယ်